ဒီနေ့ကျွန်တော် upload တင်ပေးခြင်းတဲ့ video လေးကတော့ကျွန်တော်တို့ဖုန်းများကို battery socket ဖြုတ်ပြီးစစ်ဆေးခြင်းနဲ့ battery socket ဖြုတ်ပြီးနှိုးခြင်းအပိုင်းတွေကိုကျွန်တော်ဖော်ပြပေးမှာဖြစ်ပါတယ်။ဒါဆိုရင်ကျွန်တော် Redmi Note 3ရဲ့ battery O ကိုကျွန်တော်တို့ဒီမှာတိတ်နဲ့ကတ်ထားတာကိုကျွန်တော်ဒီဓာတ်လေးနဲ့ကျွန်တော်ဒီနားလေးတွေကိုအထိုက်လျောက်ဖြတ်ပြီးတော့တိတ်ခွာပြီးတော့ကျွန်တော်ဒီလို socket ကိုဖြုတ်ပေးထားတယ်။ဒါဆိုရင်ကျွန်တော်ဒီလိုခောက်လျက်အနေထားတွေ့မယ်။ဒီခောက်လျက်အနေထားကိုမှကျွန်တော်တို့ကအသားရပဲကျွန်တော်တို့ဒီလိုဆွဲဖြန့်မယ်ဆွဲဖြန့်ပြီးတော့ဒီမှာထားမယ်ကျွန်တော်တို့ဒီ socket ကိုဒီ battery ကနေဖြုတ်ချင်တာပါ။ဒါကြောင့်ကျွန်တော်တို့ထင်းယူစီနဲ့ဒီဟာပေါ်မှာကျွန်တော်နည်းနည်းလေးပေးပြီးတော့ကျွန်တော်တို့ခဲကျွေးပြီးတော့ဖြုတ်တဲ့နည်းနဲ့ဖြုတ်ပါမယ်ခဲခွေနည်းနည်းချင်းပေးပြီးတော့ဒီ socket ပေါ်မှာခဲခွေလေးတင်ပြီးခဲလေးဆူသွားအောင်ကျွန်တော်တို့တင်သွားအောင်လုပ်မယ်လုပ်ပြီးတာနဲ့ကျွန်တော်တို့ဒီဘက်နည်းနည်းနှိမ့်နဲ့နားလေးကိုသွားမယ်သွားပြီးတာနဲ့ကျွန်တော်တို့ဒီခဲဆော်ထားတဲ့ဟာကိုခဲလေးတင်ထားပြီးဒီလိုတွန်းထုတ်လိုက်အောက်ကိုလွတ်တော့အောင်ခဲနဲ့နောက်တစ်ခုလည်းထိုးအတူပဲကျွန်တော်တို့ခဲတင်ထားပြီးတော့လွတ်တော့အောင်လုပ်လိုက်အခုဆိုရင် battery နဲ့ socket နဲ့တီးကြစီခွဲထွက်သွားပြီကျွန်တော်တို့ဒါဆိုရင်ကျွန်တော်တို့ဒီ socket တစ်ခုကို power supply နဲ့တက်နှိုးဖို့အတွက်လည်းလုပ်လို့ရတယ်လို့ဒီ socket မကောင်းရင်ကျွန်တော်တို့ဂျမ်ပါကြော်တင်တာကြော်ပြီးတော့ဒီ battery ကိုပြန်သုံးတယ်အလေးထားကိုပြန်လုပ်ပါမယ်ဒါဆိုရင် battery မှာကျွန်တော်တို့အပေါင်းအနှုတ်ဒီလိုသင်္ကေတလေးတွေပြထားတယ်ဒါဆိုတော့ကျွန်တော်တို့ဒီကောင်ကိုတစ်ချက်ကြည့်မယ်battery အပေါင်းငုတ်နဲ့ဒီအပေါင်းငုတ်နဲ့ဒီနဲ့ဆက်ဆက်မှုရှိမရှိကိုကျွန်တော်ကြည့်တော့ဒါ H1 မှာထားတိုင်းတော့ညီတယ်ဟုတ်ပြီဒီငုတ်နဲ့ကျွန်တော်တို့ဒီငုတ်နဲ့ဆက်ဆက်မှုရှိလားဆိုတော့ဒီမှာမရှိဘူးဖြစ်နေတယ်ဒါဆက်သွယ်မှုပြတ်တောက်နေတယ်ဒါကြောင့်မလို့ကျွန်တော်ဆက်သွယ်မှုရှိတဲ့နေရာရှာပါမယ်ဒီမှာဆက်သွယ်မှုလာရှိနေတယ်ဒါဆိုဒီကနေပြီးတော့ဒီကိုကျိုးဆက်ပေးလို့ရတယ်လို့ဒီကနေပြီးတော့ကျိုးထုတ်ပြီးတော့ဂျမ်ပါကျိုးလေးတောင်းတောင်းတင်းတင်းထုတ်ပေးပြီးတော့ဆက်ပြားမှာဒါလိုက်ဆက်ပေးရင်လည်းကျွန်တော်တို့ရနိုင်ပါတယ်ဒီ socket တွေကိုတတိထားပါဒီ socket တွေကိုပေချာဖြင်းချင်းစွာဖြုတ်ပါဒီ socket တွေအများစုပြတ်တတ်တယ်ဒီ socket ကနေနှိုးခြင်းအပြင် power supply မှာဘယ်လောက် ampere တက်တယ်ဆိုတာသိနိုင်တယ်အချို့ဖုန်းတွေကဒီ socket မပါဘဲနဲ့မနှိုးဘူး battery အနီးအနက်ပေးုံနဲ့ကျွန်တော်တို့မနှိုးနိုင်ဘူးလဲက battery ID တို့ battery temperature တို့ကလည်းအရေးကြီးတဲ့အပိုင်းမှာပါတယ် power နှိုးခြင်းအပိုင်းမှာဒါကြောင့်မို့ဒါလေးကိုဂရုပြုပါဒါလေးကိုကျွန်တော်တို့ဖြုတ်ပြီးသွားလို့ရှိရင်ပြန်တက်ပုံတနည်းရလဲထို့အတူပဲကျွန်တော်တို့အနီးအနက်မှန်အောင်ချမယ်ချပြီးရတယ်ဒီလိုနေရာလေးကြအောင်ချပြီးကျွန်တော်တို့ဒီဘောလေးမှာအပူပေးပြီးတော့တင်ထားပြီးတော့မြဲအောင်ဆော်ပါမယ်ကဲဒါဆော်လိုက်ပြီးကျွန်တော်တို့မှာဆိုရင်ခဲလေးတွေကြာသွားပြီဒီကောင်ဆိုရင်မမိကျင်သလိုဖြစ်နေသေးတယ်ကျွန်တော်တို့စောင့်ရပါမယ်မိသားခဲတွေအများများလို့လည်းအဆင်မပြေပါဘူးကျွန်တော်တို့ဒီကောင်ကိုပြန်ချိုးရမှာပါသူ့ origin နဲ့အတိုင်းလေးဒီတိုင်းလေးကျွန်တော်တို့ပြန်ချိုးမယ်ချိုးပြီးတာနဲ့ဒီကောင်လေးကိုဒီလိုမျိုးပြန်ခောက်ပြီးသူ့ origin နဲ့အတိုင်းလေးတိတ်အမဲအောင်လေးနဲ့ပြန်ပတ်ပေးလိုက်ပါတတိထားဖို့ပါ power supply နဲ့မနိုးတဲ့ကိစ္စတွေအာသွင်းကြိုးထိုးထားရင်နိုးပြီး battery ကိုနဲ့မနိုးတဲ့ကိစ္စတွေမှာဆိုရင် battery ကိုမဖောင်းသေးဘူး battery ကိုမပြတ်သေးဘူးဆိုရင်ဒီ socket ပြတ်တတ်ပါတယ်ဒီ socket အစားထိုးတာတို့ဒီ socket ဂျမ်ပါချော်ပေးတာတို့ကျိုးဆက်ပေးတာကိုလုပ်ပြီးတော့ကျွန်တော်တို့ battery ကိုတက်တန်းကုန်အောင်ပြန်သုံးနိုင်မဲ့ဒီလေးကို upload တင်ပေးတာဖြစ်ပါတယ်အားလုံးပဲကျေးဇူးတင်ပါတယ်